season 4 ထဲမှာတော့ကျွန်တော်ရဲ့ဖမီးလေးဆီလီယာဆိုလို့ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကသူ့ရဲ့ဟိုနေရာကိုကျွန်တော်ဟိုက်ဂျက်တော့တစ်ခုပါဘူးလို့ဘယ်လိုဖြစ်တာဘယ်လိုဖြစ်သွားတယ်လဲဆိုတော့ကျွန်တော်ဒီတစ်ပတ်လုံးခီးသွားရခါမှာကျွန်တော်အချင်းချင်းပြီးပုံနဲ့အချင်းမရလိုက်ဘူးเนาะမရလိုက်တဲ့ခါကျတော့ကျွန်တော်သူ့စာကိုထားရတယ်ကျွန်တော်မင်းဆိုတာဖြစ်ပါတယ်အဲ့တော့ဒါပေမဲ့တစ်ခ
Thank you for being my dad. Thank you.
you.